ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့ပရိသတ်တွေအတွက်တက်ဆက်ပေးချင်တာကတော့မယောက်လိုက်ကျူဆူပွဲငါးကားကားငါးလိုက်ရသူတွေငွေမရဖြစ်နေဆိုတဲ့တဲ့ရုရှားကနေစက်တင်ဘာလ17ရက်နေ့တွင်ပြောင်းလာသည့်အာနာသိန်းစစ်ကောင်ဆောင်ကိုနေပြည်တော်လေးစိတ်မှကျူဆူရမှာ17ထောက်ခန့်နဲ့သူအုံပြုခဲ့တဲ့မော်တော်ရှင်ငါးရဲငွေတွေကို၅ရက်ကြာတိုင်းထိမရသေးလို့စုံစမ်းသိရပါဗျ။စစ်တပ်ရဲ့ကျော်တော်နောက်ကပြည်တော်စုချင်းခိုင်နဲ့ဖွံ့ဖြိုးပါတဲ့အမျိုးဘာသာတသနာဆောက်ရှောက်ရေးအဖွဲ့မှဘာသာထောက်ခံရက်ွက်ကြီးရွာအုပ်ချုပ်ရေးမှုအချို့ကနေကျူဆူပွဲစီစဉ်နေရလို့ရှင်ပါရှင်နဲ့နေဆက်တဲ့တဲ့င်းမြစ်ကနေသိရပါပါတယ်လိုက်ထရက်ကွန်တန်လူစီရှင်အသေးတစီလက်ရှင်ချက်3000ကနေ5000ခီးတဲ့တင်မှန်လုံးကသစင်းလက်ရှင်ချက်3000ကနေ3000ခွဲအထိကိုပေးမယ်လို့စစ်တပ်ထောက်ခံတဲ့သူတွေကိုမှတ်လုံးပေးပါတယ်စံခိုင်ရှင်နဲ့မဘာသာအားကောင်းတဲ့တခိနာသီရီမျိုးနဲ့ရှံအောင်မြစ်ရွာနဲ့လဲဝေးရွာတို့မှာလဲစုရဲ့နေရာမှာညနေ4နာရီဝန်းကျင်ကနေတွားရောက်ခေါ်ပြီးတော့စစ်တပ်ထောက်ခံသူတွေကလည်းညနေ9နာရီကျော်အထိကိုအသုံးပြုခဲ့ကြအောင်အသေးစိတ်လုံခြုံရေးကိုတော့မပြောလို့ကြောင်းလကောင်းကပြောပါတယ်လာ9ရက်နဲ့ကျေးအုပ်ချုပ်ရေးမှုတွေကိုမေးကြည့်တာကတော့သက်ဆိုင်ရာကိုစတင်တောင်းတယ်လို့ပဲသိရတယ်။အမေရိကရှာရင်ပြီးမယ်လို့ပြောရလို့ပထမသတင်းမြစ်ကပြောပါရတယ်။ရှင်ပါရှင်အချို့ကတော့ငားရငွေတွေရှာနေပြီးဆိုတော့လည်းပဲအများစုကမရကြသေးဘူးလို့ပြောပါရတယ်။ပတ်စံဆိုင်ပေးနိုင်တဲ့ရှက်ကြီးဥက္ကဋ္ဌအချို့ကတော့ကပေးပြီးပြီလို့လည်းပြောပါရတယ်။ဒါကလည်း2ရက်3ရက်ပဲလို့လည်းကောင်းကဆိုပါရတယ်။ထို့နေ့ညနေမှာတော့လေဆိပ်ကိုသွားတဲ့ရှင်တန်းကိုရိုက်ကူးနေတော့ဗီဒီယိုတန်ဖိုင်ကိုလည်းစတဲ့ထောက်ခံသည့် Telegram channel တွေမှာလည်းဖြန့်ဝေထားပါဗျ။ရှန်တန်ထဲမှာလည်းလူနာတင်ကုန်တင်လူစီရှင်ငံနဲ့ခီးတဲ့တင်ရှင်မန်လုံရှင်စုစုပေါင်း30ခန်းပါဝင်ကြောင်းသိရပါဗျ။အထက်ပါကိစ္စနဲ့ပတ်သက်ပြီးတော့အသေးစိတ်ကိုတော့တိကျတည်ပြနိုင်ကျွန်တော်မရှိပေ။ယူကရိန်းကိုစစ်ပြုတ်ပြီးတော့နိုင်ငံတကာမှနာမည်ပြန့်နေသောရုရှားသမ္မတကိုကမ္ဘာကောင်းဆောင်ဒီအဖြစ်နဲ့အမွန်တင်ပြန်လာတော့ဘူးချုပ်မူကြီးမြောင်းလိုင်းကိုတထောက်ခံတဲ့သူတွေနဲ့စစ်ကောင်စီမီဒီယာတွေကနေညမကုံဆောင်တပ်ဖွဲ့ OC ပုံမောင်းနဲ့ကျူးဆူခဲ့ခြင်းလည်းဖြစ်ပါတယ်။အင်အားတထောင်ကျော်နဲ့ကျူးဆူခဲ့တဲ့စစ်တထောက်ခံသည့်လူမှုကွန်ရက်ဆမ်မနာအချို့မှာဖော်ပြထားပါတယ်။သူတို့ကိုငွေပေးရခြင်းမရှိဘဲနဲ့အတိမပြုပေးနိုင်သေးပေ။ထို့သို့ထောက်ခံပွဲတွေကြံခိုင်ထောက်ခံပွဲတွေလာသူတို့က9000စားတပွဲလျင်အခရတဲ့အခချင်းငွေတွေအဖြစ်နဲ့အများအားမှနာမည်ကျော်ကြပါတဲ့အရသာဆွေရကိုဖြုတ်ချပြီးတဲ့နောက်ကမ္ဘာနိုင်ငံတွေရဲ့အရှာသွင်းမှုကိုမရရှာသောစစ်ကောင်းဆောင်ကအာဏာသိမ်းတဲ့နှစ်ခွဲအတွင်းရုရှားကို3ချိန်တနက်တိုက်ရောက်ခဲ့မှုပြီးယခုနောက်ဆုံးအချိန်မှာသမ္မတပူတင်နဲ့စီးပွားရေးဖိုရမ်ငယ်တစ်ခုတွင်တွေ့ခွင့်ရခြင်းဖြစ်ကြောင်းကိုသိရပါပါတယ်ရှင်။